hello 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 အားလုံးပဲမင်္ဂလာပါကျွန်တော်တို့ matches zone မှာပြန်လဲကြိုးစားပါတယ်ဒီတစ်ခါကျွန်တော်နောက်ထပ်ပြောက်ခွက်လေးတစ်ခွက်ကိုထပ်မှန်ပြီးမိတ်ဆက်ပေးမယ်နော်အေး sorry ဒီပြောက်ခွက်ကကျွန်တော်တို့ C ကုဒ်နံပါတ်ပေါ့နော်ကုဒ်နံပါတ် C095 ပါဒါကြတော့ကျွန်တော်တို့ဘယ်လိုခေါ်လဲဆိုတော့ Svengali dot လို့ခေါ်တယ်ဒါကြတော့တော့ဖဲတော့ကိုမှထူးထူးခြားခြားကျွန်တော်တို့မျက်လှည့်အမျိုးအစားတစ်မျိုးပြလို့ရတယ်ဗျเนาะအဲ့ဟာလေးကိုကျွန်တော်အခုတင်ဆက်ပေးမယ်เนาะညီလေးမင်္ဂလာပါမင်္ဂလာအာโอเคညီလေးဒီမှာအခုဖဲတော့လေးထုတ်ရှိရယ်เนาะဖဲတော့လေးထဲမှာညီလေးဖဲချက်ဒီအစုံရှိရယ်เนาะဖဲတော့တွေကဖဲချက်ဒီကအစုံရှိတယ်ဗျအဲ့တော့အခုကဒီမှာဖဲဒီလိုခင်းလိုက်နော်ခင်းလိုက်တဲ့ဟာကိုညီလေးနှစ်သက်ရကတ်ကိုပေါ့နော်ညီလေးနှစ်သက်ရကတ်ကိုဆွဲယူလိုက်လို့ရတယ်နော်ဆွဲပြီးတော့လှန်လိုက်လို့ရတယ်နော်โอเคပါဗျာကြည့်ပါအာညီလေးဆွဲယူလိုက်တဲ့ကတ်ကလေးပေါ့နော်โอเคဒါဆိုရင် sit or hat နော်6 hat ပေါ့နော်6 hat ကလေးကိုဒါကိုဒီမှာမှောက်တင်လိုက်ပြီနော်ပြီးရင်ကိုကဖဲလေးတဝက်ပေါ့နော်ဖဲလေးတဝက်ဝတ်လိုက်ပါပြီးတော့ဒီမှာအုတ်လိုက်အဲ့လိုညီလေးဒီထဲကိုရောက်သွားပြီပေါ့နော်ဒီထဲကိုရောက်သွားပြီနော်အလေထဲမှာဖဲလို့တနေရာမှာတော့ရှိလိမ့်မယ်နော်အဲ့တော့အကူကဘယ်လိုပြန်ရှာမလဲဆိုတော့ညီလေးဒီမှာပေါ့နော်ဒီဖဲတို့ကိုအကူကဒီလိုလေးကိုကဒီလိုလေး dress ဆွဲရဲကျော်ညီလေးကလက်ညှိုးလေးကြိုက်တဲ့နေရာကိုထိုးထည့်လိုက်ပေါ့နော်โอเคနော် so လာแกเนี่ยแล้วสรอกดีเนี่ยป่ะเนาะดีเนี่ยสรดีอ่ะแพ้เลยไม่รู้ถ้าจะรอแฮกกูดีอ่ะแพ้เจ็ดลิป่ะสุจริงๆป่ะอ๋อเสร็จแล้วฮะเนาะโอเคเปลี่ยนตินละญีลิเปลี่ยนตินละอะล่ะเปลี่ยนตินละอย่าหมอกละโอเคเนาะหมอกพี่แล้วกูก็มาเปลี่ยนอุบถ่าไล่เนาะพี่เองกูก็บาลงมั้ยสรอกเนาะกัวเพลตัวไว้อยู่ไล่มั้ยเนาะเพลตัวไว้อยู่แล้วกัวကလေးမထူလိုက်မယ်ကဲကလေးမထူလိုက်ပြီโอเคเนาะကလေးမထူလိုက်ပြီဆိုရင်ကွာ1 2 3သုံးပုံပုံလိုက်ညီလေးဒီသုံးပုံเนี่ยဘယ်ပုံကြိုက်လဲဒီပုံကြိုက်တယ်ဒီနှစ်ပုံမကြိုက်ဘူးလားမကြိုက်ဘူးเนาะဒီပုံကြိုက်တယ်ဆိုရင်ကွာဒီပုံလေးကိုလှမ်းပြမှာဟာကဲကျန်လို့နေပြန်နော်ပြောက်ွက်ကတော့โอเคโอเคโอเคညီလေးမပြီးသေးဘူးညီလေးဘာလို့ဆိုတော့အကိုဒီမှာထည့်လိုက်ပဲဒီနှပုံကဘယ်ပုံရင်အုပ်ရမလဲဒီပုံပေါ့အုပ်ရမနော်ဒီပုံအုပ်လိုက်မယ်ဒီဘက်နောက်ဆုံးပုံကိုထပ်ပြီးတော့အုပ်လိုက်မယ်โอเคနော်ကိုဂျူလီဒရိရိုက်လိုက်တာနဲ့ဘာဖြစ်မလဲဆိုတော့လက်ဖြောက်လေးတီးလိုက်အပေါ်ဆုံးဖဲလေးကိုညီလေးကြည့်လိုက်ဟောโอ้กูจีบอ่ะเนาะลั่นถั่วနေတာဗောเนาะညီလေးဒီแทอันออล่ะကြည့်ကျင်လားဒီแทอันออเสียကောင်းတာဗောเนาะโอเคเนาะဒီမှာกูဖဲတော့လေးတင်လိုက်မယ်ဒါဆိုရင်ညီလေးရဲ့6ဝင်ရှေ့မှာရှိတယ်တခြားဖဲလည်းရှိတယ်เนาะ so ညီလေးအဲ့တော့ညီလေးကအခုဘာလုပ်အောင်လဲဆိုတော့ဒီကောင်းပေါ်မှာလက်ဖြောက်လေးအများကြီးတီးလိုက်ညီလေးတီးနိုင်တယ်လို့ဒီကအများကြီးတီးလိုက်โอเคโอเคဒါညီလေးစိတ်ကြိုက်တီးလိုက်တယ်เนาะတီးလိုက်တယ်ဆိုရင်သူရထူရမှုကတော့ဒီမှာကြည့်ပါလေ။ဟာညီလေးရဲ့6ကြိမ်ပဲဖြစ်သွားပြီ။ဟုတ်။ဝါး Okay ။ကြီးတယ်။လုံးဝ amazing ပါနော်။ Okay ပါဒီလိုမျိုးပြကွက်တွေကိုကျွန်တော်ပြသခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ Facebook Page Messenger ပေါက်ကနေဝယ်ယူလိုက်ပါမှားယူလိုက်ပါခင်ဗျာနော်။ Okay နော်အားလုံးပဲနောက်ထပ်ပြကွက်ကြမ်းကြမ်းနေတွေ့ဆုံပါအောင်ပဲဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။